နီးပိုက်ကျင်တွယ်ချိုးတာပါနော်ဒီကျင်တွယ်တောင်းလေးတိုင်းအိမ်မှာလုပ်ငန်းကိုမှပိုက်ကောင်းကောင်းလေးချိုးတက်ရင်တော့ဆရာကြတာပေါ့နော်တချို့ကျတော့ကျင်တွယ်တွေပိုင်းမသုံးဘူးဆရာသမားနည်းနည်းလေးဝါရင့်လာပြီဆိုတော့နော်လှလဲလှရမယ်ကောင်းလဲကောင်းရမယ်ကြာတော့ကြာတာပေါ့နော်နည်းနည်းတော့ကြာတယ်ဒါပေမဲ့လှဖို့လဲမြန်လဲမြန်ရမယ်လှလဲလှရမယ်လွှမ်းကောင်းဖြစ်နော်ရတော့နော်ဒီလူလေးနည်းနည်းတော့မခအောင်နော်ကွတ်တိပါဒီလူလေးဒါအလေသားကိုဒီလိုထုတ်ပလိုက်တာနော်ဒီလိုထုတ်ဟာပြီးတော့အဖုံးမှာတချို့ကြတော့ပိုက်ပြောကိုတခါလဲဒီဟာကိုအပေါ်အရောက်ပြီးတော့ဒုံးတီပေါ့နော်ဒီလိုလောက်တယ်ပြီးတော့ဒီဘက်ကအဖုံးလာဆင့်ဒီလိုဒုံးတီသူတို့ကတချို့ကြတော့အဲ့လိုလောက်ကြအဲ့လိုမျိုးကြတော့မလှဘူးအဲ့လိုလဲသူလဲဒီပုံစံပဲတို့ကျင်တွယ်လေးနဲ့အဲ့လိုလေးသူလဲဒီပုံစံကိုသွားမှာဖြစ်တဲ့အတွက်တခါလဲဟိုဆက်လို့ရတယ်ဒါပေမဲ့ဟိုတစ်ခါလောက်ဖြုတ်ရင်တော့ပြန်ကျိုးတာနဲ့ပဲပါနော်ပြီးရင်ဒီအနားလေးကိုဒီလိုလေးတက်လိုက်ဒီပုံစံလေးနဲ့ဆိုတော့ဒီလိုလေးဖြစ်လာဒီအချွန်းလေးကတက်တက်ကိုထားတာဒီကလာဆက်မှပဲမလိုအပ်တော့ကျွန်တော်တို့တစ်ခါကျရင်ဖြတ်ထုတ်တယ်တစ်ခါကျရင်ကျွန်တော်တို့ဒီအချွန်းလေးထည့်တာဟိုပြင်းမငီတာတို့ဘာလို့မှအသုံးများတယ်ဒီအချွန်းလေးကလေတစ်ခါကျရင်ဒီလိုလေးဖြစ်နေတဲ့ချိန်ဟိုပြင်းမငီတာတို့ဘာလို့ဆိုရင်ကျွန်တော်တို့အဲ့အချွန်းလေးကိုဒီလိုထားတယ်ဒီလိုလေးနော်ညီသားရနော်စီနေရမယ်ကျင်တွယ်လေးကြမယ်ဒီလိုလေးစီနေရမယ်ခုနလိုမျိုးဒီအချွန်းလေးကအဲ့လိုထွက်လာတယ်ဓာတ်ဖြစ်နော်ကကြည့်ဖြစ်ကင်မလိုက်နော်ရှေ့ဖြစ်တယ်လှလဲလှရနော်
နောက်တစ်မျိုးပြမယ်တချို့ကပိုက်ပြားကိုဒီလိုလဲမချိုးဘူးဒီလိုဒုံးတိထားတယ်ဒုံးတိဖုံးတယ်တစ်ဖက်ကဒီလိုဆိုတော့မလှဘူးကျွန်တော်တော့မကြိုက်ဘူးရတော့ရတယ်မကြိုက်ဘူးမလှဘူးပေါ့နော်ခုနဟာလေးကပူလှလဲလှရမယ်မြန်လဲမြန်ရမယ်โอเคလောက်ပဲနော်စီနော်စီနော်